မြန်မာနိုင်ငံရဲ့ကိုဗစ် -19 ရောဂါတိုက်ဖျက်ရေးမှာအကူအညီဖို့အိန္ဒိယနိုင်ငံရဲ့အကူအညီထောက်ပံ့မှုတစ်စိတ်တစ်ပိုင်းအဖြစ် Remdesivir ထိုးဆေးအလုံး3000ကြော်ပေးအပ်လိုက်တယ်လို့မြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်ယုံကထုတ်ပြန်ပါมาရယ်မြန်မာနိုင်ငံမှာရောက်ရှိနေတဲ့အိန္ဒိယနိုင်ငံသားကြီးအတွင်းဝင်နဲ့အိန္ဒိယတပ်မတော်ဂျီတက်ဦးစီချုပ်ပိုချုပ်ကြီး MM နာရာဗာနီတို့နိုင်ငံတော်အတိုင်းအမြန်ပို့ကူတော်ဆန်ဆုကြီးစီနေပြည်တော်နိုင်ငံရှိဝင်ကြီးဌာနမှာဒီကနေ့တော့တွဲရောက်တွေ့ဆုံခဲ့ပြီးလွှဲပြောင်းပေးအပ်ခဲ့တယ်လို့ဆိုပါတယ် အိန္ဒိယကုစားတဲ့အဖွဲ့ဟာနှင်းရဲကြမြန်မာနိုင်ငံခီးစင်အထွဲ့မှာနိုင်ငံတော်အတိုင်းအငံပို့ကိုတော်ဆန်ဆုကြီးနေရောကာဝေးဦးစည်းချုပ်ဘိုဂျိုမူကြီးမင်းအောင်လှိုင်နဲ့ပါတွေ့ဆုံမှုရှိတယ်လို့အိန္ဒိယသတင်းတွေမှာခြေသားထားပါရရှင်